केजुरोशिम एगा महापनीता मोगो स्यारो प्याजी मंदली म्यु उचे सुई दमायो बोड़े नसे खुनिये नला छाउसे तकुने नै होचा सुमारो मुआ तो अपोंगा बा फुले नी तियारो तियारो नागा नावा लो गरी पेले के ना तियारो नागा छाउआ ญาณก็ขันธ์แลบาเตียะโหปะญาณก็ญาณก็เอนาก็บาลุจาเตียะก็นาถวะเนาะผู้ชื่อญาณนี่ก็ขันธ์แลจิบาเอ้ยแกโหนาก็รู้ရှင်เตียะก็นาก็ท้องญาณก็ขันธ์แลจิรู้ရှင်ဖြင့်ขันธ์ ခန္ဓာပြောတာကိုညာကမြင်ပါလိမ့်နော်ခန္ဓာပြောတာကိုညာကမြင်ခဲ့ပြီရှိတော့ဘုန်းကြီးဓမ္မတွေဒီသူများပြောမယုံပဲနဲ့ခန္ဓာပြောကိုယုံလာပါလိမ့်မယ်ဆိုတာဧကံပေါ့ဗျာသူများပြောယုံရဲရှိသေးလားခန္ဓာကပြောတာကတော့ယုံပါဘူးခန္ဓာကပြောတာကတော့ယုံမှမယ်ဧကံဖြစ်နေတော့ဩခန္ဓာဒီပါခန္ဓာပါလိမ့်မလဲဆိုတဲ့ဥစ္စာခန္ဓာကပြောပါလိမ့် ခန္ဓာကပြောတာကိုတရားဓမ္မတွေကညာကနားထောင်ပြီးဆုံးမှဖြင့်ခန္ဓာကတန်ခိုက်တည်နာပြင်စုပါရနက္ခန္ဓာပြီးဒုက္ခလို့သောသောကြောင့်သူကဘာမှမပြောဘူးဒုက္ခသစ္စာပါပဲလို့သူကပြောလိုက်ဘယ်လိုများပြောမယ်ထင်ကြလားဒုက္ခသစ္စာပါပဲလို့ခန္ဓာကပြောတဲ့အခါကျလို့ရှိရင်ညာကကြည့်လိုက်တဲ့အခါကျတော့ဩဒါဒုက္ခသစ္စာပဲဆိုတဲ့ဥစ္စာခန္ဓာကပြောတာကိုညာကသိပြီဆုံးမှဖြင့် သမုဒိယသစ္စာတဏှာလောဘကအနာမကနိုင်တော့ဘူး။ဘုန်းကြီးကမကနိုင်ပါလိမ့်မလဲလို့အမဲထုတ်တော်မှာဒကာဓမ္မတွေခန္ဓာကပြောတာကိုကိုကအမှန်သိသောကြောင့်။တံဃာရကုလုံးလိန်ကြီးကောက်ကျစ်တဲ့အဲမှာသမုဒိယသစ္စာတဏှာလောဘလောက်လိန်ကြီးကောက်ကျစ်တာမရှိပါဘူး။အဲဒီလိန်ကြီးကောက်ကျစ်တဲ့တရားလိန်ကြီးကောက်ကျစ်ခွင့်ကိုမရ ခန္ဓာကပြောတာကိုညာကမြင်ကြလို့ရှိနေတယ်သမုဒိယသစ္စာသေပါလိမ့်မယ်သမုဒိယသစ္စာသေတော့တရားဓမ္မကတဏှာနေရောတော့နိဗ္ဗာန်ဆိုတဲ့ဥစ္စာပေါ်လာပါလိမ့်မယ်အဲဒါကြောင့်ဒီနေ့တရားနာနည်းကိုတရားဓမ္မတွေသင်ပေးနေပါတယ်ညာကဘာထောင်းမှာလဲမရှိပါဘူးညာကဘုန်းကြီးကခန္ဓာတရားဟောနေတဲ့အတွက်ခန္ဓာတရားကိုနားထောင်ပါမှန်ပါဗျာညာကတော့ဘုန်းကြီးရှင်မလှည့်ပဲနဲ့ တရားဓမ္မတွေကုက္ကန္တာပဲကိုယ်လှည့်လိုက်ပါညာကဘုက္ကန္တာပဲကိုယ်လှည့်လိုက်ပြီလို့ဆိုမှဖြင့်ညာကဘာသစ္စာခန္ဓာကဘာသစ္စာလို့ပြောပါမလဲဩခန္ဓာကဒုက္ခသစ္စာလို့ဧကံပြောတဲ့ခါကျတော့ညာကကောင်းမြင်ပြီးတကယ်လားဩဟုတ်သားပဲဩဟုတ်သားပဲဆိုပြီးလှည့်လိုက်လို့ဖြစ်နေ ဘုံကောင်းကောင်းတို့ဒီဘုံကောင်းကောင်းတို့နဲ့လိဗ္ဗာန်ရှားလာတဲ့တဏှာရဲ့ဇာတိရှားလာတဲ့လိဗ္ဗာန်ဟာဖြင့်ဝေပြောက်ပြီးတကလားတဏှာရောညံ့ညံ့ရမရောက်ဖဲနဲ့ညာလိုက်ညံ့ညံ့ရကိုဒကာဓမ္မတွေဧကံတကယ်ရောက်ကြပါလိမ့်မယ်ဆိုတာမှတ်ရတယ်နော်ဒါရင်ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဥပါဒနာရှိပါ ခန္ဓာကိုညာနဲ့ခန္ဓာလဲပါဆိုတာဥပါဒနာရှုပြီးနာပါလို့ဆိုတဲ့အဓိပ္ပာယ်ပါပဲမှန်ပါဗျာရှင်းရပါမှန်ပါဗျာကောင်းပြီဒါဖြင့်ခန္ဓာစလေးတော့ပြောပြပါဦးမယ်ဒကာဓမ္မရဲ့နေရင်းပြောလို့ရှင်းရှင်းဘုရားဖြစ်เสียသင်္ခါရဆိုတာမလားဘူးမှန်ပါဗျာသင်္ခါရဖြစ်เสียခန္ဓာ၅ပါးလို့ဆရာဘုန်းကြီးကမဟုတ်ဘူး အဲသင်္ခါရဖြစ်เสียဝိညာဉ်ရဲ့သက်လာနာဖတ်တာဝေဒနာတွေကိုစာဆိုရင်တုတ်တန်နေတဲ့တန်းရတော့လေခန္ဓာဖြစ်စင်မှာအဘိဓမ္မာနည်းနဲ့ဝေဘာလိုက်တော့ခန္ဓာ၅ပါးပေါ်လာတာမှန်ပါဗျာအဲဝိဇ္ဇာသင်္ခါရကဗာမျက်တည်တောင်လိုက်ပါလေမှန်ပါဗျာဒါပြောရင်တော့ပြောရတာမဟုတ်ပါဘူးသင်္ခါရမကိုငကိုကအဲရောက်ကြမပါမိမ့်မပါငါမပါသူမပါတာသိပါစေတော့လို့ဒီထဲမှာပါကြသေးရဲ့ ရကြမိမ့်မှာငါသူတော်ကောင်းမိမ့်မှာငါသူတော်ကဆိုရလေဓမ္မတွေ
ပထမပြည့်လာရဲမပါဘူးဆိုတာသိလို့ရှင်းပြန်နောက်မှာအော်သမုဒိသစ္စာနဲ့ပြောဆိုဖြစ်ကြအောင်လို့ငူကောင်းပြအောင်လို့ပြောတဲ့စကားတော့မှန်တယ်ရပြမင်းမှာကိုတို့ဥပါဒနာရှိတယ်နေရာကျတော့သူအတီးမပြုဝဲနဲ့ပင်ကိုယ်ကလာတာကိုအတီးပြုပြီးဒီကလာဥပါဒနာညာနဲ့ရှိကြလို့ရှင်းပြန်တက္ကရာတိကပြုပြီးသားဖြစ်ပါတယ်တက္ကရာလည်းပြုပြီးသားအုပ်စေရလည်းပြုပြီးသားဖြစ်ပါတယ်ဆိုတာနေရင်းပြောပါတယ် အဲ့ဒါကြောင့်တရားကြီးပြောနေတဲ့နေ့မှာဒကာဓမ္မတွေဝိဇ္ဇာသင်္ခါရကဘာလုပ်လိုက်ပါလဲအနန္တပါဘုရားဒါဖြင့်ဒကာဓမ္မလူမိုက်လက္ခဏာငါးပါးလုပ်လိုက်တာလူလိမ်ငါးပါးအနန္တပါးလုပ်ကြရင်အတူတူပဲဆိုတာသေးကြကြသိပါဘူးဩော်ဒါဖြင့်လူမိုက်နဲ့လူလိမ်ငါးပါးများထူပါလိမ့်မယ်ဆိုတဲ့ဘာလဗာဏိတသုတ်ဘာယုတ်ပါဠိတော်ကြီးမှာဘာလဗာဏိတသုတ်မှာလူမိုက်နဲ့လူလိမ်ငါးပါးထူပါလိမ့်မယ်ဆိုတော့အလာမှာမထူးဘူးဆိုတာသိကြသွားသိပါပါဘုရားလူမိုက်နဲ့ဝိဇာသင်္ကာရကြောင့်ခန္ဓာငါးပါးဖြစ်တာပဲလူလိမ်ငါးပါးကဓမ္မခန္ဓာငါးပါးဖြစ်ကြတာပဲဆိုတော့ဩလူမိုက်လည်းခန္ဓာငါးပါးဖြစ်လူလိမ်ငါးလည်းခန္ဓာငါးပါးဖြစ်တယ်ဆိုတော့သိနေကြတော့ခန္ဓာငါးပါးဖြစ်တာကဓမ္မတွေပြင်ပြင်းနေနေ ကိုယ်ခန္ဓာ၅ပါးဒီအကြောင်းကြောင့်ဖြစ်တယ်ဆိုတော့ပြင်ပြင်းသိလာရင်ပဲခွန်ကြီးကဟောငါကတည်းကနားလည်းမပါသူ့လည်းမပါရောက်ကြလည်းမပါမိန်းကလည်းမပါအမေလည်းမပါအဖေလည်းမပါဆိုတော့မသိကြဘူးသိပါပါဘာသာလဲအေကံရှိတကယ်ရှိပါလိမ့်ခန္ဓာ၅ပါးကလည်းအေကံရှိတကယ်ရှိဩအစကမပါတာနောက်မှရေရဲ့အဲဒီမှာမုန်းကြီးပေါင်းနေတာနဲ့ပြောကြရဆိုတန်ကြားတွေကြောင့်သမှုရိသ္သစာကိုတကယ်ခြင်းမိဒကာလ အမေအဖေအငါရဲ့သူရဲ့ဆိုတဲ့ချုပ်ကိုပြီးလာတာတွေကိုအခုအရင်ကနေပြလိုက်တော့မရှင်းသေးဘူးလားအော်အရင်ကငါကလာခဲ့တာကဒကာဓမ္မတွေဝိဇ္ဇသင်္ကာရကပြုလုပ်လိုက်တာကဘာပါလိမ့်အဲ့ဒီကံကငါပါဘူးဒီကံကငါပါဘူးအဝိဇ္ဇသင်္ကာရကလည်းလုပ်လိုက်တယ်အော်အဝိဇ္ဇသင်္ကာရကတော့အတိတ်ကရောင်းပေါ်ဗျာအဝိဇ္ဇကမသိဘူးသင်္ကာရကပြုပြင်နေတရား ဝိဇ္ဇာသင်္ကာရကပြည့်စုံလိုက်တာတရားဓမ္မတို့ယခုဘာနဲ့အတူတူနေကြဆိုင်ကြရပါလိမ့်မလဲခန္ဓာငါးပါးနဲ့အတူတူနေကြဆိုင်ကြရတယ်ဆိုတော့မရှင်းသေးဘူးလားရှင်းပါပါဘုရားခန္ဓာငါးပါးကြီးပဲလားလို့မေးရင်မနဲ့ဖြစ်ကြဟုတ်ပြီဟုတ်ပြီတဲ့ဒီလိုပိုင်ပိုင်နေနေညာနဲ့မှသိထားတော့မှဥပဒနာရှိတော့တရားသစ်တို့ဥက္ကမောင်တို့မရှင်းသေးဘူးလား အဲဒါကြောင့်အကြောက်ရတဲ့တက္ကရာရဲ့ဒီပြုတ်ကြီးကလာဒီကံကံငါးပါးနဲ့ငါဒီပါးရောက်ပြန်နေမှာပါလေပါပါဘုရားအင်းဒါပြေကောင်းလာပါလေဘုရားရှင်မှာဘုရားလာပြီဖန်ဆင်းနေရောလားလို့မေးတော့မသိတယ်ဝိဇ္ဇာပြုပြင်မှုသင်္ကာရကြောင့်ပေါ်လာတာပဲမသိတာကပြုပြင်မှုကအော်မသိတယ်ဝိဇ္ဇာပြုပြင်မှုသင်္ကာရကြောင့်ဘာမှဖြစ်လာကြပါ ခန္ဓာငါးပါးဖြစ်လာတယ်ဆိုတော့အခုတရားနားနေကြတာလေအားလုံးရှင်းကြပါတော့ရောက်ကြလည်းမပါဘူးမိမလည်းမပါဘူးငကုကမပါခဲ့တယ်ဥစ္စာခန္ဓာငါးပါးခန္ဓာငါးပါးပဲရှိကြမှာပဲဒီခန္ဓာငါးပါးပြည့်ပြန်လို့ရှင်နောက်ခန္ဓာငါးပါးကဝိဇ္ဇာသင်္ခါရကစားဖို့မှာပဲဘုရင်ဘာထိုးစရာလိုသေးလဲဘုရင်ဒီခန္ဓာငါးပါးပြည့်စုံပြည့်သွားမယ်ဘုရားစားဖို့ပါမယ်ဝိဇ္ဇာသင်္ခါရကနေပြီးပြန်ပြီးစားဖို့တော့ ခန္ဓာငါးပါးပြတ်တော့ပြုပါစားတော့ဝိဇ္ဇာငါးပါးကနေပြီးပြန်ပြီးစားဖို့တော့ခန္ဓာငါးပါးပြတ်တော့ပြုပါစားတော့ငါဝိဇ္ဇာသင်္ကာရအရသဘောကြပါပြီဒကာဓမ္မတို့ပါရင်းများပြန်စားထုတ်လိုက်ပါလေအေးခန္ဓာငါးပါးပဲစားထုတ်လိုက်တော့ဩဝိဇ္ဇာသင်္ကာရကြောင့်ဒါကြောင့်ဥရိယဝိညာဉ်ဟောရမယ်ဆိုတော့ဝိဇ္ဇာတို့သင်္ကာရတို့ဥပါဒဏ်တို့ကံတို့ဒီမှာဝိဇ္ဇာတို့ကံတို့ပါမလားဗျာ ယခုလိုကိုတိခါမှာခန္ဓာငါးပါးအရပြစ်တော့ဖြစ်တာပဲသူတို့လည်းအကြောင်းမခင်ဘူးဆိုတော့နေရင်းစားပါနေတဲ့အဟာရလေးကလည်းဒကာဓမ္မတွေကိုနှိုးရင်းတစ်ဖွဲ့စောင့်ပါပါတယ်နှိုးရင်းတစ်ဖွဲ့စောင့်နေရနော်ဝိဇ္ဇာသင်္ခါရကတော့မွေးထုတ်လိုက်ဝိဇ္ဇာသင်္ခါရကမွေးထုတ်လိုက်ပါလေမွေးထုတ်ပြီးသူကတော့ပြစ်ထားတာဒကာဓမ္မတွေသူကပြစ်ပြီးဒကာလာထားတဲ့ခါကျတော့ဒကာဓမ္မတွေနေရင်း အမေကကျွေးတဲ့စာရကိုယ်တိုင်စောင့်နေတဲ့အခါကိုယ်တိုင်စားတော့တဲ့အစာရဩဇာတတ်တွေကနေပြိတ္တကာလဒီကနာကြီးမထောက်ပံ့ရဘူးလားဟုတ်ပါဘူးဗျာအော်ဒါကဟာရကြောင့်လေမဖြစ်ပါလိမ့်ဗျာဩ
ဝါနေရကြိုက်တယ်ဒကာဓမ္မကဘုရားရဲ့ဇင်္ဂါရဝါရကြဘုရားရဲ့နောက်ကရံကံဇင်္ဂါရဆိုရဲကံဟာရဆိုတာဒီနေ့ပေါ်သွားပြီဒါနဲ့ဒကာဓမ္မတို့ဒီကံဇင်္ဂါရနာဘိဝါရောက်ကြမင်းမှာဖြစ်နေတယ်မှန်ပါဗျာသူကြောင့်မှာဘုရားကခံစင်းတာကဟုတ်ပြီမဟုတ်ပါဘူးဗျာဝိညာဉ်သင်္ခါရတာအဟာရတာလည်းပြီးဒီတော့လာဆိုတာမသိကြဘူးသိရပါဘူးဒီတဲ့ကဟောကြောင့်ဒီကြောင့်လေကြောင့်ဖြစ်တယ်ဒီ
ေးကြဘူးဟောဒါဖြင့်အကျိုးတရားခန္ဓာ၅ပါးသဘောကျတယ်အကျိုးတရားဟောဒါကဓမ္မလေအခုဘာနေနေကြထိုင်ကြပါလိမ့်မလို့လို့မေးတော့အကျိုးတရားခန္ဓာ၅ပါးနဲ့နေကြပါလေခင်ဗျာရှင်းညာဘာနဲ့နေကြပါလိမ့်အကျိုးတရားဆိုတာသိလိုက်တဲ့ခါကျတော့ဝိသိကိစ္စဆက်မှာနော်အကျိုးတရားဒီအကြောင်းရောက်ဖြစ်တဲ့ဒီအကျိုးတရားဆိုတော့အကြောင်းနဲ့အကျိုးသိလိုက်ခြင်းကြောင့်တရားရှင်မှာဘုရားလာပြီးကလည်းသာဝရရေဖန်ခြင်းတာမဟုတ်တော့ဘူးဆိုတာသိသဖြင့်ဝိသိကိစ္စကရှင်းမသွားဘူးလားခန္ဓာငါးပါးလို့သိသဖြင့်ငါးသူပါးရောက်ကြမင်းမဆက်တဲ့ဒိဋ္ဌိကတော့ဟောဒိဋ္ဌိဝိသိကိစ္စရှင်းသွားပြီရှင်းကြပါဒီခန္ဓာငါးပါးအကြောင်းတရားလားအကျိုးတရားလားကဓမ္မအကျိုးတရားဆိုရင်အကြောင်းကြောင့်ဖြစ်တာပေါ့နော်ဟောကြပြန်အကြောင်းကြောင့်ဖြစ်တဲ့ကျိုးခန္ဓာငါးပါးအကျိုးတရားလို့သိလိုက်တဲ့ဖြင့်ဝိသိကိစ္စရှင်းသွားမှန်ပါဗျာအဓမ္မတရားကဘုရားလာပြီးတည်တော်မူလို့ဆိုလို့ရသေးရဲ့မှန်ပါဗျာခါရဖန်ဆင်းတာတွေကဟုတ်သေးရဲ့မှန်ပါဗျာဟောဒီလိုသိလိုက်တဲ့ဖြင့်ဘာရှင်းတော့ပါလဲဝိသိကိစ္စရှင်းသွားတယ်နော်ဒီကြောင့်တရားတွေကပြုလိုက်တဲ့အကျိုးတရားတွေမှာငါသဘောရောက်ကြမင်းကပါသေးလားခန္ဓာကြီးပဲလားခန္ဓာကြီးပဲလို့သိလိုက်တဲ့ဖြင့်ငါသဘောရှင်သေးဘူးလားဒါဖြင့်ခန္ဓာလို့သိရင်ဒိဋ္ဌိရှင်ပါပဲခန္ဓာဖြစ်ကြောင်းကိုသိလိုက်လို့ရှင်ဝိသိကရှင်ပါခန္ဓာဖြစ်ကြောင်းသိလိုက်ရင်ဟောဒါဖြင့်ဒီလိုရှင်ပြီးတကလားမှာဒကာဓမ္မတွေဥပဒနာရှုရရလို့ရှင်းရင်သီလသောတာပန်ဖြစ်ပြီးမှမာသောတာပန်ဖြစ်ခန်းကိုသမ်းရလို့ရှိရင်ဖြင့်တရားဓမ္မတို့ဝင်လေးပြာမရှိတော့ဘူးဝင်လေးပြာမရှိတော့ဘူးကြိုးစားပြီးခါကတရားကိုနာပြီးဉာဏ်ခန္ဓာလက်ပြလိုက်လို့ရှိဖြင့်နေရာကြတော့မှာပဲဆိုတာသဘောကျကြဒါဖြင့်တရားဓမ္မနေရင်ဟောနေတဲ့တရားကတော့မဆုံးသေးတော့လူမိုက်နယ်လူတွေမှာဘာဖြူးပြုံးလို့မဲလိုက်ကြတယ်ခါကြတော့ဒီမှာလဲအဝိဇ္ဇသင်္ခါရအာဟာရတို့ကြောင့်ခန္ဓာငါးပါးဖြစ်နော်လူလိမ်မာဝကြောင့်ဖြစ်တာတို့ကြောင့်လူမိုက်မှာတော့ယခုလိုကိုသိခန္ဓာငါးပါးနောက်ကနေပြီးကြတာအဝိဇ္ဇတဏှာပြန်လိုက်မလိုက်ဘူးလေအဝိဇ္ဇတဏှာတွေပြန်လိုက်တဲ့အခါအဝိဇ္ဇဆိုတဲ့ခန္ဓာကိုခန္ဓာဒုက္ခသစ္စာလို့မသိတာဘာခေါ်ကြလဲတဏှာဆိုတဲ့ကမသိတော့ရမ်းခင်ဘူးလားအဲအဝိဇ္ဇသင်္ခါရအဝိဇ္ဇသင်္ခါရပြန်လိုက်မလားဘူးလားတဏှာအဝိဇ္ဇတဏှာကိုပြန်လိုက်မလားဘူးလားလိုက်လာရင်ဗာမင်းပြုတ်မှာပါလေမြုံပေရင်ရမ်းမဲ့နိုင်ဩော်ဒါဖြင့်လူမိုက်တွေကားလို့ဆိုလို့ချင်းဝိဇ္ဇာသင်္ခါရကလာပြီးဝိဇ္ဇာသင်္ခါရပြန်ကောက်မိတာနဲ့ခန္ဓာဒုက္ခနှစ်ချက်ထရရဲဆိုရင်ဖြင့်မလွဲတော့ဘူးဗျာဒီတုဘာမောအမေဒုက္ခသစ္စာခန္ဓာကြီးရနှကောင်းခန္ဓာငါးပါးဒုက္ခသစ္စာလည်းမသိတာဝိဇ္ဇာရံကဏ္ဍကတဏှာဘောဝတဏှာကခင်ပြီးတကလာနေတော့ကြောင့်ခန္ဓာငါးပါးကိုပြန်ရပြန်တော့ခန္ဓာငါးပါးရတယ်အနာကခန္ဓာကတော့ဗာသစ္စာဆိုကြပါဘူး။ပူနာတိပါရမီ။မပါဘူးလား။ဒီခန္ဓာကြီးကလည်းပူနာတိပါရမီ။ဩသူဒီဩနာတိကိုမသိတဲ့အတွက်ဩနာတိမသိတာကယခုကပေါ်တဲ့အဝိဇ္ဇာ။ဩနာတိဒုက္ခသစ္စာကြီးမသိဘဲနဲ့ခင်းနေတာကတဏှာ။ဒီဝိဇ္ဇာရဏတွေခန္ဓာကိုလေဒီလာလိုက်တာနဲ့ဒကာဓမ္မတို့သုတေမနေသေးလုံးမြန်တော့ဗာရီများပြန်ရပါလိမ့်ခန္ဓာငါးပါးဒုက္ခသစ္စာတရားပဲပြန်မရဘူးဟောဒါဖြင့်ဒုက္ခတွေကလာပြီးသူပဲများသွားချပါလိမ့်ဒါဖြင့်ညာအမျက်ဖက်သေးရလားလို့မေးလိုက်ပါတယ်အရှင်ကြီးကလာပြီးအဲသံဃာကြီးကဝန်တော်ဘာဖြစ်နေနေပြီးဝန်တော်ဘာပဲပြန်ဖြစ်ရတယ်ဆိုတော့ကိုယ်လေးကကိုယ်လေးပြန်ဖြစ်တယ်ဆိုတော့တရားဓမ္မတော့ကိုယ်လေးကောင်းတော့မတက်ရရပါလားအမှန်တမ်းနာဘူးလားအဲဒါကြောင့်လူမိုက်နဲ့လူတွေမှာဘာထူးလို့မျိုးဆိုလို့ချင်းချင်းတဲ့ခန္ဓာ၅ပါးကယခုခန္ဓာ၅ပါးတော့ကအဝိဇ္ဇာသင်္ခါရအဝိဇ္ဇာကနာလိုက်လို့ရှိရင်ချင်းတရားဓမ္မတော့လူမိုက်ပဲမှန်ပါဗျာ
ယမစရိယာကျင့်လိုက်လိုက်ရရင်တော့ဘယ်နဲ့ဆိုပါယမစရိယာကျင့်ဆိုတဲ့မြတ်ငါးပါးလိုက်လိုက်တဲ့ခါကျတော့နောက်ကဏ္ဍငါးပါးလာသေးတယ်အဲလူတွေမှာကဒီဒုက္ခပင်နောက်ဒုက္ခပြတ်ပါလားယမိုက်ကတော့ပြတ်ပါဘူးဩော်ဒါချင်းတရားဓမ္မတို့လူတွေငန်းနဲ့လူမိုက်ပါတို့ပါလဲမလို့ဆိုတော့ဝိပါဒနာလိုက်တာလူမိုင်းဓမ္မစရိယာကျင့်လိုက်တာကလူလိမ်မှာပဲဆိုတော့ဒီဓမ္မတွေကဒီပွဲတွေမှာတော့ဖြင့်ခင်ဗျားတို့ဒီကားလေးစနေလူမိုက်ဖြစ်တော့ကြောက်ပါဘောခရားဆိုတာတပွဲလုံးကြီးရပါပဲနော်ကြောက်လို့ချင်းဖြင့်ဒီကံသာကြီးကိုခင်ဗျားတို့ခဏကတရားဟောကြကပြောတဲ့အတိုင်းနားကထောင်ပြီးဒီကံကညာကခန္ဓာလက်လိုက်လို့ချင်းဝိညာဉ်ဖြစ်တော့မယ်ဝိညာဉ်ဖြင့်တဏှာလာလေဟုတ်တာဒီကားလို့ချင်းဒီဘက်ကရိယာကျင့်ရစပဲဆိုတော့မသေးကြတာပါဘုရား gain ဒါဖြင့်ဓမ္မစရိယာကျင့်မယ်ကျင့်ညာပါသူဒီကတော့မှလူဘာလို့ကြာဓမ္မစရိယာကျင့်ကျင့်ညာပါလို့ဒီကတော့မှလူနှမလို့ချင်းကျတော့မှောင်လဲရလာပြီမှောင်လဲရောက်တော့မယ်အရင်ကံငါးပါးကိုမသိတဲ့မှောင်လဲရမလာဘူးနောက်ကျခံငါးပါးရကြတော့လေမှောင်လဲတယ်ပဲနဲ့တော့မှောင်လဲရလာပြီမှောင်လဲရောက်တဲ့ပုဂ္ဂိုလ်အလင်းကိုပဲတွေ့လိုက်ရသေးတာအဲ့ဒါကြောင့်အာလောကဥဒ္ဒဘာတိဆိုတာကိုဉာဏ်ရင်းကိုမရလိုက်တာအလွန်နာပါဘူး။ဘာမရလိုက်ပါလဲ။အဲ့ကြောင့်အာလောကဥဒ္ဒဘာတိဆိုတာမဖြစ်နိုင်ဘူးနော်။သိကြောက်ကြောက်ကောင်းမှလားဒကာဓမ္မတို့။သိဆံလေးတွေများဒီနွားတို့မြင်းတို့ဒကာဓမ္မတို့အစားစားနေတဲ့အခါကျတော့အောက်ကြည့်စားတာဆက်ကြည့်စားတာ။ဩအထက်မှာပါရှိရတယ်ပြီးသေးရဲ့ဒါကြောင့်ငကောရရသူအောက်ကြည့်စားနေတော့ဘုရားတရားဓမ္မတို့အောက်မှာပဲလေးပါးပဲရှိအထက်မှာသုတိနတ်ပြည်ဓမ္မပြည်ရှိတယ်အဲ့ဒီကိုမြောင်းပန်းနိုင်လေရတာအဲ့ဒီလိုမဟုတ်ဘုံမှာဖီလာဖြစ်နေတေရောမဟုတ်ဘုံမှာဖီလာအင်္ဂဏဝေးပြီဆိုတဲ့အချိန်ဒီဝိသနာမဟုတ်ဘုံမှာဖီလာဝေးပြီဆိုတဲ့အချိန်ခင်ဗျားတို့လေတဲ့အောက်ကံရာကြီးလက်နေခဲ့ရတယ်ဆိုဘုရားသူကလည်းလွဲခဲ့ရပါလေဒီကကိမကရိယာချင်းကြံ့လိုက်လို့ရှိရင်ဘုရားသာနာလေးရှိတော့မှနာတော့ဖြင့်အလင်းအောင်ပုံမိပြီးဒီကလာအမှန်ပြောက်လို့အလင်းရောက်ပြီးဒီကလာအမှန်ပြောရလားညာကြတာဒီကအလင်းပေါ်ပါတော့မယ်ဆိုတဲ့စိတ်မျိုးပြီးတရားနာကြပါနော်ဘုရားကဲဒါညမစရိယာချင်းဆိုတာသမာဓိဓိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိပုဗ္ဗဘာကမဲ့လို့ခေါ်တယ်ပုဗ္ဗကရှိဘာကကအဖို့ပေါ့ဗျာပုဗ္ဗဘာကမဲ့ဆိုတာတရားဓမ္မတွေဒီပုဗ္ဗဘာကမဲ့မရှိဘဲနဲ့လောကုတ္တရာမဲ့မလိုက်နိုင်ဘူးတဲ့ပုဗ္ဗဘာကမဲ့မရှိဘဲနဲ့ဒါဖြင့်ဒီမဲ့မှာရှိတာတရားဓမ္မတွေရှိမှုမရှိလို့ရှင်ရှစ်ပါးပြည့်တဲ့လောကုတ္တရာမဲ့ဟာဘယ်နည်းနဲ့ပေါ်ကြမလဲပေါ်တယ်ဘာကြောင့်နေ့တိုင်းမဂ္ဂရိပေးတဲ့တရားဓမ္မတွေနာကြည့်ရင်ဆောင်မှာသူတွေအနန္တရပြေချောချားမရှိဘူးကျေးဇူးပြုတာဆိုတရားလိကောင်းပါရဲ့ငြိမ်းရတဲ့ကျားဆိုတာချမ်းရှိနော်။ဟောဒီမဲ့လာပြီးလို့ရှိရင်ဒကာဓမ္မရဲ့သူသာအောင်မြင်မြင်ဖြစ်လို့ရှိရင်ဖြင့်နောက်ကလောဘုတ်တရားမဲ့ဆိုတော့သောတာပန်ဒီမဲ့မဲ့လာတော့မယ်။မှန်ပါဗျာ။ဒါဖြင့်ဒီမဲ့ကကျေးဇူးပြုမှလောဘုတ်တရားမဲ့လာမှာ။မှန်ပါဗျာ။ဒါဖြင့်ဒီမဲ့မှာမလုပ်တဲ့ပုဂ္ဂိုလ်မျိုးဖြင့်လောဘုတ်တရားမဲ့ရဖို့အဝေးကြီးပေါ့ဗျာ။မှန်ပါဗျာ။ဒါကြောင့်ဒကာဓမ္မရဲ့အကျိုးစားကြီးကျိုးစားလိုက်စမ်းပါ။ရမ်းချင်အောင်ရဲ့တွေ့နေတော့ဆရာသမားတွေသင်ချာရှိနေကြတော့ဝိကသုံးပုံနေမကွယ်ခင်ပြောနိုင်ဆုံးနေတဲ့ပုဂ္ဂိုလ်တွေမသေးခင်တရားဓမ္မတွေကြိုးစားပါဆိုတော့ဘုန်းကြီးကအားလုံးတို့ပဲတိုက်တွန်းနော်မှန်ပါဗျာကဲမဂ္ဂဓမ္မကရိယာချင်းကျင့်တာလူလိမ္မာနော်မှန်ပါဗျာမဂ္ဂဓမ္မကရိယာချင်းမကျင့်ရင်ပါတဲ့မှန်ပါဗျာဩော်ဒါဖြင့်တို့ဒီကျင့်လေမကျင့်ရသေးလို့ရှင်ဖြင့်တို့ဝေသေးရတော့ဆိုတာဘုရားခင်ကိုရမေကြီးကဟောထားတဲ့ဆိုဥက္ကမဝေဘန်ရာထူးလို့သေးရမှန်ပါဗျာငါတို့ပါသွားပါမှန်ပါဗျာလူမိုက်ရက်ကွာသွားတယ်ဆိုတော့ဓမ္မတို့တို့ရေမင်းမွေးတွေကတော်တော်လေးမှယဉ်ကျေးပြီးနေခဲ့ကြပါတယ်လို့ဆိုတဲ့ပြောစကားတွေဟာလကားဖြစ်သွားဘာကြောင့်မဂ္ဂဗိမာသရိယာကျင့်ဆိုတော့မကျင့်ရသေးဘူး။ဒါရင်းနဲ့မဂ္ဂဗိမာသရိယာကျင့်ဆိုတော့ဘာပါလိမ့်မလို့ဆိုတော့ဒီကံငါးပါးဓမ္မတို့ဒုက္ခသစ္စာမြင်အောင်ကြည့်ရတယ်။ဓမ္မငါးပါးဘာလို့မြင်အောင်ကြည့်ရမှာလဲ။ငါကဘာသစ္စာအော်ငါကတော့ဒုက္ခသစ္စာကိုတကယ်ခွင့်ပြုတဲ့ဒကာဓမ္မတွေကဒုက္ခသစ္စာလည်းမမြင်သေးတဲ့ကိုကဟောအဝိဇ္ဇာနဲ့တဏှာရှိသေးတော့သူ့လူမိုက်သေးရပါလား
ဆိုနေရဝိဇ္ဇာနဲ့သနာရှိနေရောကဘယ်နဲ့ဆိုကြလဲလူမရေကဘာနေသေးတော့ကျွတ်တော့ဒီတဲ့ဒကာဓမ္မရေယခုလိုသာနာရင်းကျုံတဲ့ဒုံကဝဆုံတဲ့အခါမှာကျူးစားတော့မယ်ဓမ္မကရိယာကျင့်နေနော်ကျင့်မှလာတယ်လူမရေလို့တဲ့ရောက်တော့မယ်ဆိုရလဲညင်းဖို့လိုလေလားသဘောပါကြပြီဂိုင်းဒါဖြင့်ဒကာဓမ္မတို့လုတ်ပြအောင်လုတ်ပါဆိုတာဖြင့်အထူးတိုက်တွန်းနေရမလိုပါဘူးနောက်ကံတာဒုက္ခသစ္စာကြီးရလို့ချင်းဥဝေနာဝေသေးဘောကိုရင်ငွဲရအောင်ပါမငွဲရဘူးလားဥဝေနာဝေသေးဘောဘာလို့လဲဒီကံတာကြီးရတဲ့ဥဝေနာဝေသေးဘောငွဲရအောင်ပါအဝိဇ္ဇာနဲ့ကံတာနောက်ကလည်းဟုတ်မယ်ဆိုနောက်ကံတာလည်းဒီဘောရောပြန်ထွက်ရအောင်မယ်ကောင်းနေကြမြင်လေရဲ့မြင်ပါဘူးဗျာဒါကြောင့်စစ်တို့မြဲဒီသမုဒ္ဒရာကြီးလေးချင်းကြီးတဲ့များသေးတယ်ဆိုတာဒီဥဝေနာနဲ့ကံအားကြီးလိုက်နေလို့ဒီတခါကံကောင်းညာကောင်းတဲ့ခင်ဗျားတို့ကံကောင်းတာလည်းပြောဖို့မလိုပါဘူးဉာဏ်ကောင်းလေးကုန်းချလိုက်လို့ရှင်ပြန်ဩဒုက္ခဆက်ရာဖြင့်ပြတ်တော့မှာပဲဆိုတော့မှတ်လိုက်ပါရှင်းလားရှင်းပါဘူးဉာဏ်ဉာဏ်နဲ့ကံကောင်းတော့ဉာဏ်မကောင်းတာဖြင့်ဘုရားသိဆိုရင်မှန်ပါဘူးဘယ်တော့မှဒီကံကောင်းလို့ကုသနာရင်းနဲ့ကြုံနေဘာပြောနိုင်ဆုံးနေတဲ့ဆရာကောင်းသမားကောင်းနေလေကောကောင်းနေတဲ့ငါတွေရောအဲဉာဏ်မကောင်းတော့တရားဓမ္မတော့မကြင့်ဖြစ်ဘူးကျင့်မြတ်မှာညာငရဲသိုးပြန်လာမှာဖြစ်နေတော့ဒကာဓမ္မတို့မြတ်ကပြမစရိယာကျင့်ကျင့်မြအောင်ကျင့်ပါဆိုတာတိုက်တွန်းရပြန်တယ်ဒါတော့မြတ်ကပြမစရိယာကျင့်ကျင့်မယ်ဆိုတဲ့အခါမှာဥက္ကမောင်းကျင့်တဲ့အခါမှာကွယ်ဖုံးနေတာလေယနေ့ပြောပြခြင်းသေးတယ်ဒီမြတ်ကပြမစရိယာကျင့်ကျင့်တော့မယ်ဆိုတော့ခန္ဓာကြည့်ကြမှာဘူးဘယ်ကြည့်အောင်ဟောခန္ဓာကြည့်ကြခန္ဓာကြီးတဲ့ခါကြလို့ချင်းဖြင့်ကိုယ်ခန္ဓာကိုကြီးရဲ့တန်းနဲ့ဒီခန္ဓာကြီးတဲ့ဒုက္ခသစ္စာရှိတာမမြင်တာဒီဘာကြောင့်ပါလဲမလို့ဆိုတော့အကွယ်ဖုံးနေရှိနေလို့ပဲမှန်ပါဘူးခင်ဗျာသဘောကျကြဒါဖြင့်ခန္ဓာကြီးထဲမှာရှိတာအပြင်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဒါတွေပဲမရှိလားခင်ဗျာဒါတွေပဲရှိတာကအနိစ္စဝရသင်္ခါရပဲရှိပါလေဒါဖြင့်ဘာရှိသေးအနိစ္စဝရသင်္ခါရပဲရှိတဲ့ဥစ္စာကိုဓမ္မတွေကသိထားရဲ့ဒါနဲ့အနိစ္စလည်းမြင်မှုသင်္ခါရလည်းမြင်မှုဆိုတော့ဖြစ်တာလည်းမြင်မှုပြတ်တာလည်းမြင်မှုဆိုတော့ဘုန်းကြီးတို့ဓမ္မတွေမှာအကွယ်ဖုံးဖြင့်ရှိပေါ်မှန်ပါဘူးဘယ်လိုဆုံးနေလဲအကွယ်ဖုံးရှိအဲ့ဒါလေဘုန်းကြီးကဓမ္မတွေဒီဖုံးဒီအကွယ်ရရင်ဒီအကွယ်ခဲပါဒီဖုံးမှရင်ဒီအဖွင့်ပါသာသင်မပေးပြန်လို့ရှိရင်လည်းဒကာရမကကိုကျူးနေကြည့်ရဲ့။ဟုတ်ပါဘူး။ဒီအကွယ်ဖုံးမှရှိတယ်ဟုတ်ကဲ့။သဘောပါကြ။ဒါဖြင့်ယနေ့ဒကာရမကဝိပဿနာရှုမှတ်ကြံလို့ဒုက္ခသစ္စာရရှိရတဲ့အခါနဲ့တတိယဒုက္ခသစ္စာခန္ဓာကြီးကဒုက္ခသစ္စာလို့ဆိုတာစာရီတော်သိနေပြီ။ကို့အမြင်နဲ့အသိကမရှိသေးဘဲဖြစ်နေတာဖုံးရှိနေမယ်။ကို့အမြင်နဲ့မတည်ရနေတာပါပဲ။ဘုန်းကြီးညီမကြီးဆိုရင်လည်းဘုရားရှင်ကရမကြီးကအဖုံးသားရဲ့ကိုဖွင့်ပေးပါကွာဒါမှမြင်တော့ဘောဘာဖွင့်ပေးရဒီလိုဆိုရင်တော့ဗျာဓမ္မကဘာဖွင့်ရမှာလဲအဖုံးသားရဲ့ကိုဖွင့်ပေးရတယ်နော်ဒါရင်ဒါဖြင့်မှတ်ကြအဖုံးသားရဲ့ကနော်ဒါရင်တရားခဏလေးထားလိုက်အဖုံးသားရဲ့ကိုစပြီးဒီကရမကလမ်းခင်းပါအောင်လို့ဒီမှာဥပဒနာသစ္စာကိစ္စတွေတော့ကြရအောင်အဖုံးပဲနဲ့ကျက်ပါရင်တရားကမှန်ပါဘူး။ဟာဘုံငါးချက်ဘုံငါးချက်ဆိုတော့သာလကုံကနိဗ္ဗာန်တရား၅ပါးပါပဲ။သာလကုံကပါတဲ့။အဲတရားကမှလည်းနားလည်မှုနဲ့ဆရာဘုန်းကြီးကပြောရပြန်လို့ရှိရင်ဘုံငါးချက်ပဲ။သဘောကျလား။တရားကမှလည်းနားလည်မှုနဲ့တော့သာလကုံကပါဠိလိုကနိဗ္ဗာန်ဆိုတဲ့ဥစ္စာဖုံးတဲ့တရားဆိုတော့မြန်မာလိုပြန်လိုက်ခါကျတော့ဥပမာဖုံးငါးချက်ခွာလိုက်တာလောကလည်းတရားတော်မှကိုခန္ဓာဤဒုက္ခသစ္စာမြင်မှုကိုဖုံးရပါမယ်ဒေါသလည်းခန္ဓာဤဒုက္ခသစ္စာမြင်မှုကိုဒီထဲမှာသီလမိတ်တာဆိုတဲ့တရားနှစ်ခုပါလေတရားတော်မှကိုဘာဆိုကြပါမယ်ခန္ဓာဤဒုက္ခသစ္စာဖုံးဘယ်နှချက်ရှိသွားဥပ္ပိစ္စပုဂ္ဂိုလ်စဆိုရဲလေးနံပါတ်ကလည်းဒကာရမတို့ခန္ဓာကြီးဖြစ်တဲ့ဒုက္ခသစ္စာကြီးကိုဘာလို့ခါ့
ဝိသိကိစ္စာဆိုတဲ့မောဟကလည်းတရားတော်တွေခန္ဓာကြီးဖြစ်တဲ့ကြီးကိုဘာလို့ထားပါလဲ။ဩော်တို့နိဗ္ဗာန်ဥပါဒနာညာမမရလို့ရှိရင်မညာမရမညာမရနိဗ္ဗာန်မမြင်။သဘောကျလား။အေးဒါကဥပါဒနာညာမရလို့ရှိရင်ဖြင့်မညာတော့မညာမမရရင်နိဗ္ဗာန်တော့မြင်နိုင်တဲ့ဥစ္စာတွေဤကဲ့သို့ဝိပဿနာဉာဏ်ကိုဖုံးထားတာဖြင့်ဥက္ကမောင်ကြီးသင်္ချက်တယ်။မှန်ပါဗျာ။မေတ္တာသေးချာချာမှတ်ကြ။ဒါသေးချာချာမှတ်ကြ။အလုံးလုံးမှကြံလို့ရှင်ဖွင့်နိုင်အောင်ပါဘူးနော်။ခိုင်းလိုက်ရင်ဖွင့်ကြပါလို့။ဖွင့်ကြပါမယ်ဆိုတော့ဘုရားခင်ကိုရမကြီးပြောတဲ့ဝတ္ထုလေးကိုအခုလိုပါလေးတော့သင်္ဇင်ကနေပါရင်ဟုတ်တယ်လေကိုသွားပြီးဒီကလာဒကာရမလည်းအဲ့ဒီကလာလည်းတရားဖြစ်တော့ကြောင့်ဒါလေးကိုခေသေးရှာမီလေးသင်ပါဦးမယ်။ဆယ်နှစ်ကြာနေရတယ်ဓမ္မကဓမ္မတွေဒီကဆရာဘုန်းကြီးကအင်းရောက်လေရှိကြပါနော်ခန္ဓာကိုယ်ကြည့်ကြပါတခြားမကြည့်ပါနဲ့ခန္ဓာကိုယ်ကြည့်ပါခန္ဓာတွေဘာဖြစ်နေလဲဆိုတော့သိချာကြည့်ပါဉာဏ်ဟောကံကကိုယ်ကြည့်ခိုင်းတာမဟုတ်ပါဘူးနော်ခန္ဓာကြီးခဏခဏဖြတ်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 နဲ့ဖောက်ပြန်တည်းနေတာကိုယ်ကြည့်ခိုင်းတာဒုက္ခနာကိုမှန်ကြည့်လို့ကြည့်ပြီးကြတယ်ကြားမှမှချမ်းသာမှုကြည့်နေတာကိုဆိုတော့မဟုတ်ဘူးနော်ခန္ဓာကြီးကဖြတ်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 နဲ့တခါလေဟုတ်ပြန်ပြည့်ရှင်းနေတာကိုကြည့်စေကြင်တာလို့ဆိုတာလည်းပတ်ထားရတယ်ဗျ။အဲ့ဒီကြည့်စေကြင်တဲ့ဥစ္စာမမြင်ဘူးဗျာ။ဆရာကဓမ္မတွေမမြင်တာဖုံးရှိလို့ပေါ့။ဘယ်လိုဆုံးရဲ့ချက်လဲ။အဲ့ဒါကြောင့်ရှင်းစင်းကဒီပါအင်းတို့ပါဠိတော်ကြီးမှာဓမ္မတွေသိတဲ့အချိန်ဘုန်းကြီးကမဖွင့်တာလို့ရှင်းပြန်ခက်ကြီးခက်တော်တာလေ။အဘုန်းကြီးကမဖွင့်တာလို့ရှင်းဥပဒနာညာမရ။ဝိပဿနာဉာဏ်မှမရရင်မညာတော့မညာပါဘူး။မညာမှမရရင်နိဗ္ဗာန်ဉာဏ်နဲ့တော့မရပါဘူး။ဘုံသိဉာဏ်နဲ့နိဗ္ဗာန်ဒုက္ခကသင်ကင်းရင်းနဲ့နိဗ္ဗာန်ကောင်းမရကိလေသာတွေချုပ်ရငြင်းရသိဉာဏ်ဖြစ်တဲ့နိဗ္ဗာန်ဘယ်နည်းနဲ့မှမရနိုင်ဘူးဆိုတော့ဩဒါဖြင့်တို့ရေးကြည့်နေတာဘာပါလိမ့်မလို့ဆိုလို့ရှိရင်ဝိပဿနာဉာဏ်အမြန်တန်ဖို့ရေးကြည့်ပါလားဝိပဿနာဉာဏ်အမြန်တန်ဖို့ရမှာလားဘုန်းကဘယ်နှချက်ဖုံးတာအဲဒီငါးချက်ဖုံးတာကိုဘုန်းကြီးကယနေ့တရားဓမ္မတွေဖွင့်ပြီးဒီကရားပြောပါဦးမယ်တရားတော်တရားဓမ္မတွေကိုယ်တန်တာမှာစဉ်းစားကြည့်တော့ကိုယ်ဒုက္ခမသိနိုင်လေးတဲ့ကာလပတ်လို့နေတိုင်းဟောတဲ့တရားအရေးကြီးတဲ့တရားကြီးမှာနေတိုင်းဟောတဲ့တရားတွေကအဲဒါကြောင့်ကိုယ်ဒုက္ခမပုံသေးတော့ရှင်ကိုယ်နာမပြောက်သေးလို့ရှင်ဘယ်အနာဂတ်ကိုစေရယူတဲ့နေရာပဲအရေးကြီးစွာယူရနိုင်မယ်အရင်ယူရနိုင်မယ်ဆိုတော့ဟောရတော့မဆုံးနိုင်လေရေးကြည့်နော်ဂိုင်းနေတာဖြင့်နာဝိရပုဂ္ဂိုလ်နဲ့နာဝိရယူနာဝိရပုဂ္ဂိုလ်တွေအများကြီးဖြစ်ပြီးဒီကရနေတော့ဒကာရမတို့ဝိပဿနာရှုတဲ့အခါမမြင်တာကြီးလောကီဥမာပြောကြပါစေဆိုတော့ဒကာရမတွေရှေ့ကတော့ဆရာလက်ထက်ကတော့မန္တေပါရီကတော့ကဆွမ်းရသေးတာမဟုတ်တော့ရေခွက်ကိုပြန်နာထားကြတယ်နော်ရေခွက်ထဲမှာဒကာရမတို့ရေလေးကြီးမြန်ထားရေလေးကြီးနေပြီးဒီကရနေမယ်ဆိုလို့ရှိရင်ဖြင့်တဲ့အဲ့ဒီရေကြီးထဲမှာသိနေလို့သိပြရလို့သိဝါလို့များရောလိုက်မယ်ဆိုလို့ရှိရင်ဒကာရမကမျက်နာအချင်းမျက်နာရိပ်ပေါ်ပါဘူး။ဟောရေရေထဲမှာအယောရှိနေလို့ဘယ်လိုဆိုကြလဲ။ရေထဲအယောရှိနေတဲ့ဒကာရမကကိုယ်မျက်နာရိပ်ကိုမှန်ကြည့်လိုက်ပါလေ။ရေမှန်မှန်ကြည့်လိုက်တဲ့အခါကျတော့မျက်ကုံးလည်းပေါ်လာမျက်လုံးလည်းပေါ်လာမှတ်တင်းနေလည်းမပေါ်လာဘယ်နဲ့ရောက်မပေါ်လာလဲဘာလဲမလို့လို့မေးတဲ့အခါကျမှရေထဲအယောရှိဘယ်နဲ့ရောက်မှာ။အော်ညနေခင်းသေးရလား။ရှင်းပြီနော်။အော်ဒါနဲ့ဒီရောခေါ်ရရင်ရှင်းဖြင့်ရေးကြည့်လာလိမ့်နော်။ဒီရောခေါ်ရရင်ရေးကြည့်လာမှာမျက်နှာနဲ့ရေခွက်နဲ့ဟောက်လိုက်လို့ရှင်းဖြင့်မျက်လုံးမျက်ခုံးတွေကမြင်ရပါဘူး။အေးဒါကြောင့်ကိုယ်ခန္ဓာကြီးဖြစ်ခြင်းကိုကိုယ်ညာအမြင်နဲ့ကြည့်ရင်ညာတော့လေကိုယ်ခန္ဓာထဲမှာအယောရှိရင်မရဘူးကဲ။ဘုရားကံတာဖြစ်ခြင်းကိုကိုယ်ညာမြင်နဲ့မျက်နှာဟာကြည့်ရတော့လေအယောရှိနေရင်အယောရှိနေဟောဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမှာအနိစ္စဒုက္ခသစ္စာဤခန္ဓာမှာအပြည့်နဲ့အကုန်လုံးအနိစ္စဒုက္ခအနိစ္စဒုက္ခသစ္စာအမှန်တကယ်ဖြစ်ပြီးဒီကရာနင်းရတော့လေညာနဲ့ကြည့်လိုက်တဲ့အခါကျတော့မမြင်မဖြစ်နေတာကြားရင်အယောရောရှိပြီမဆုံးနိုင်ရဘူးအယောရှိနေတယ်ခုနကရေထဲမှာရှင်းနေသေးတယ်ရှင်းပါလေရောလိုက်တဲ့အခါမှာ
ဒဂါရမတို့ဉာဏ်နဲ့အာကြည့်တဲ့ကိုယ်မျက်လုံးနဲ့ခေါင်းရိပ်ကြည့်ပေါ်နေရလားဟောယူကြည့်ဆိုရင်တော့ဟောဒါဖြင့်ဒဂါရမတို့စဉ်းစားကြပြီရေမကြည့်ရင်မျက်နှာရေမသိမပေါ့ဘူးရေကြည့်ရင်ဖြင့်ဒါဖြင့်ကိုယ်ခန္ဓာရင်းဟူတော့မှန်ကြီးကိုဒဂါရမတို့ကိုယ်ညာနေပြီတော့မျက်လုံးနဲ့ကြည့်လိုက်တဲ့အခါခန္ဓာရင်းဟူတော့မှန်ကြီးတဲ့ဒုက္ခဒေသာတွေအပြည့်နဲ့ရှိနေတာမမြင်လာဒီကားလို့ရှင်နေဒီကြားရင်အယောရှိကိုဘယ်လိုဆိုကြလဲအယောရှိနေပြီဆိုတာသိကြကြအေးဒါကြောင့်ဒီယောမှာဖယ်လို့ရှင်ဒီအကြည့်ကြမြင်သေးရဲ့အဒီကနာကြည့်ကြမမြင်ဘူးဒါကြောင့်ပုံလေးပါဆိုတာအချိန်မှန်ကြီးနဲ့တူရဲဆိုတော့ဇာလဲတက္ကရာဆရာများသိပြီးရေးကြပါလေဒါကြောင့်ဒီဓမ္မတို့ယောနေလို့ရှင်နေမမြင်ဘူးဆိုတာသိကြပြီနော်အဲဒါဖြင့်ဘုရားခင်ကုရမေကြီးထုတ်တဲ့ဥပမာလေးဥပမာရရောမဟုတ်ပါဝိသုလေးနည်းနည်းလေးဖြတ်လိုက်ပါမယ်ဒကာတော်မလို့နော်ဘုရားခင်ကုရမေကြီးနဲ့သင်္ဃာရောဂရုသားနဲ့တွေ့ကြဘုရားခင်ကုရမေကြီးနဲ့သင်္ဃာရောဂရုသားနဲ့တွေ့ကြသင်္ဃာရောဂရုသားကလည်းညာလေးရပါတဲ့ပုဂ္ဂိုလ်ဖြစ်တော့ရှင်ဘုရားတဲ့ပြီးတော့ပုံနာဖြစ်ပါလေပုံနာဖြစ်တယ်ဗုဏ္ဏဆိုရဲဆိုတပည့်တို့မန္တန်တရဆရပါတယ်မန္တန်ဒီစာရီအမှန်ရပါတယ်အဲ့ဒါပြီးတော့မသိလို့မေးချက်ပြရည်ဗျာတခါကလေးကြလို့ရှင်ဖြင့်ဗျာအရာပြီးသားတွေကောင်းမွေကုန်နေတွေးလို့ကမရဘူးပြန်ပြန်စွာတာမရှိဘူးတခါကလေးကြတယ်တပည့်တော်မှာရှင်းတော့ငယ်တော့မေးပြီးတော့စွာတယ်တောင်ပြန်ပေါ်တယ်ဗျာအဘွားကြတခါကလေးကြတာကအရာပြီးသားတွေတခါတည်းကြတဲ့ရှင်ငယ်ငယ်ကပြစ်ထားတာလေတော့အဲ့ဒီနှစ်ကြောင်းတော့အရှင်ဘုရားအမေ့ရှိဦးမှာကောင်းမယ်သဘောကျအေးဒါကြောင့်သင်္ကာရကငါရှင်ဘုရားမကွာသုပိကလည်းခဏခဏပြောခဲ့ရေလိုထဲမှာရှင်နေရှိပြေကျိုးဝါရီရောပိကလည်းမျက်နှာနဲ့ဟာကြည့်သင်္ကာရကဘုရားမျက်နှာရိတ်ခင်မမလားလို့မေးလိုက်တော့ဘုရားကလည်းရှင်မယ်ထင်ကြတယ်မျက်နှာရိတ်ရှင်နေရပါဘာရေလဲသိနေသေးရကျိုးပါရဘယ်နဲ့ဖြစ်အဲဒီမှာပဲဒကာရမကကိုယ်ခန္ဓာကိုယ်ကိုဝိပဿနာရှုမှတ်ကြံလို့ရှိရင်ဖြင့်လောဘစိတ်ကလေးနဲ့ရှိပြီးဈာခုန်နေလို့ရှိရင်ဒီကညာနဲ့ကြိုက်တဲ့ခါကြလို့ရှိရင်လောဘစိတ်ဈာခုန်နေလို့ရှိရင်ဖြင့်ခန္ဓာဤဒုက္ခသစ္စာဖြစ်တဲ့ကိုဘယ်တော့မှမမြင်ဘူးပေါ့ပါဘုရားတပည့်ကြလောဘခံနေရင်ပေါ့ပါဘုရားအဲလောကလုံးမှုစိတ်ရှိခုဆိုတော့အင်းဒိဋ္ဌိရောသံယုတ်တိဒိဋ္ဌိယဝိပုတ်တိနဲ့အင်းတခါတော့စိတ်ညစ်သေးတယ်ကျိုးဝါတွေကဒါကသိစုံမှုပေါ့ဘုရားရှင်စုံမှုပေါ့ဗျာအဲ့ဒီစုံနေတဲ့အယောကြီးတဲ့မမျက်နှာရိတ်ခါကြည့်တယ်ဘယ်နဲ့လောက်ပါအဲ့ဒီတော့ဘုန်းကြီးကတိပြလိုက်ပါလေဒကာဓမ္မတို့စိတ်ညစ်သေးတယ်ကျိုးဝါတွေဖဲ့ကြတယ်ဘာလို့ရေးကြည့်သေးခြင်းလို့သိနေကြတဲ့ဇေဝရီခေါ်ကြဆိုတော့ဒကာရမမနဲ့ရောက်ခဲခိုင်းပါလေရေကြည့်ကြည့်မျက်နှာဟလိုက်ရလို့ဖြစ်ရင်ဖြင့်ကိုယ်ခန္ဓာရိတ်ကဒုက္ခသစ္စာရိတ်ကြီးကပေါ်မယ်ဥက္ကမပေါ်ပါအဲဒီမှာလည်းခုံနေလူပဲဒကာရမလို့ကိုယ်ခန္ဓာရိတ်ကိုကြည့်လိုက်တဲ့ခါကျရင်ဖြစ်ရင်ကြားတော့မှစိတ်ထဲမှာလောဘရိတ်ပါနေတယ်ဒေါသရိတ်ပါနေရတယ်ဥပါဒနာရှိတယ်ဆိုလို့ရှိရင်သိနေသိကြတဲ့ကယောဂိသားဖြစ်နေတဲ့အတွက်ဒီခန္ဓာကြီးဒီကားလို့ဆိုကြရင်ဒုက္ခသစ္စာအရေးကြီးတာဒကာရမတို့မမြင်ပါဘူးတဲ့မြင်နိုင်မလားလောဘဒေါသလောဘတွေဟူသောဒကာရမတို့စိတ်နှစ်ချက်ပြေချိုးဝါတွေကယောနေယောနေတော့ခန္ဓာနဲ့တူတဲ့ရေခွဲကြီးရေတွေမှာကြီးကြီးနေနေတဲ့အတွက်ကိုယ်မြင်တာရိတ်ဆိုတဲ့အနိစ္စရိတ်ဒုက္ခရိတ်အတ္တရိတ်ဒုက္ခသစ္စာရိတ်တွေမြင်နိုင်မလားဩော်ဒါဖြင့်ဒကာရမတွေကအိမ်ကြတာဆရာဝန်ကြီးကမှားလိုက်ဥပဒနာရှိကြဥပဒနာရှိကြဥပဒနာရှိကြဒါမှလည်းလူလူငါဖြစ်မယ်လူလူငါဖြစ်မှာခန္ဓာနောက်ခန္ဓာကြီးမရမယ်လို့သင်တော့လိုက်ညာသင်တော့လိုက်တဲ့အိမ်ကြတော့ရှိကြပါလေရှိကြပါနဲ့လေဒီလောကလေးကသာကိန္နလောကသမီးကိန္နလောကဒါလေးကဝင်ပြီးကြလာရှုပ်နေတော့ခိန်တော့တိုင်းတာပဲဗျာအမြင်ကိုမမြင်သေးဘူးဆိုတော့အယောကမဖယ်ရလားသဘောကျဒီနေ့ဆိုတော့ဈေးဝနဲ့တူတဲ့လောဘကရောနေတာ။အဲသူရောနေတဲ့အတွက်တရားဓမ္မတို့ညနာရဲ့ဉာဏ်ဉာဏ်လေးဟူသောမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျလို့ချင်းကိုယ်ခန္ဓာကြီးဖြစ်ပုံပြက်ပုံနဲ့မောဘာခံနေပါလိမ့်။လောဘတွေဟူသောဈေးနေဆိုတော့ဈေးဝနဲ့တူတဲ့ရောမှုကြီးတွေ့နေရ။ညနာရဲ့ကိုသင်ရာရှိတဲ့အဲ့ဒီတော့ဘုန်းကြီးကတိပေးလိုက်
အားလုံးတရားနာကြတယ်ကောမရေဒီရေမှန်ကြီးတယ်ဆိုတာမှတ်မိကြလားကိုယ်ရှိရနဲ့ကိုမမြင်တာအယောရှိလို့ဥစ္စာမောင်းကြီးကိုယ်ရှိရနဲ့အယောရှိလို့ဆိုတာသိရကြအဲ့ဒါတရားကမတို့တာယသမီးရှိပါရဲ့ကိုခင်းတွေ့တဲ့လောကလေးနဲ့ရောနေတဲ့အချိန်ကြလို့ဖြစ်ရင်သိနေသေးတယ်ရှိဝါနဲ့တူရအယောရှိနေတဲ့အတွက်ညာနေတဲ့ဖိုးပေါက်ပေါ်ရအခွင့်မရပဲဖြစ်ခန္ဓာကိုဖိုးပေါက်နိုင်လေညာနေတဲ့ခန္ဓာကိုကြည့်တဲ့အခါကြလို့ဖြစ်ရင်ဖြင့်လောကလေးကိုတရားတွေအခြေဝင်းကနေပြီးကာဝယ်နေတယ်ဆိုတာနိဗ္ဗာန်တရားတွေဖြစ်နေမှုထားနေတယ်ဆိုတာမသေးကြလားအဲ့ဒီလိုသေးကြပြီးဒီကရနေတဲ့မမြင်တာကပါရမီမရှိလို့မောင်းနေလိုက်ပါနဲ့ဒါဖြင့်ဒီလိုလုံးကြတယ်တရားဓမ္မဒီလိုလုံးကြတယ်ကိုရေးကိုကြည့်ကြတယ်နော်ဘယ်ကရေကဥပမာပြန်ကြတယ်ဒီဝိဓမ္မရကဓမ္မတွေသိနေကြတယ်ကျိုးပါရရောက်တာဒါတွေအကုန်ဖယ်ကြတယ်စစ်တိကြတယ်စစ်ပလိုက်တာလူကြီးအငွေတွေဥစားရင်တော့ကုန်သွားမှာပေါ့ကုန်သွားပြီးတော့မှဒီရေကိုပြန်ကြည့်လိုက်ရတယ်ဖြစ်ရင်ချင်းကိုယ်ခန္ဓာရိပ်တရားအခုမပေါ်ဘူးလားဖယ်ပြီးရအဲ့ဒီတော့လောဘလာလို့ရှိရင်တရားဓမ္မကိုခန္ဓာကိုယ်ဒုတိယမရှိပဲနဲ့ကိုယ်ခန္ဓာမှာလောဘအရင်ရှိပဲလောဘအရင်ရှိပြီးတော့လောဘတွေကလည်းရှင်ဖြင့်ဖြစ်ပြီးပြက်ပြီးဖြစ်ပြီးပြက်ပြီးသောဝိကလောဘသည်အနိစ္စပဲလောဘသည်အနိစ္စပဲဆိုသူလာတိုင်းရှုရှုပြီးတော့ကဒကာရမကြီးကခန္ဓာကြံတဲ့ခန္ဓာပြန်ကြည့်သူရှုသွားပြီးမှပြန်ကြည့်လိုက်ဒါဖြင့်ဆေးဖယ်ပြီးမှပြန်ကြည့်တော့ဘုံမြင်ရဘူးဒါဖြင့်ဆေးဖယ်တာလည်းဝိပဿနာသဘောကျဆေးဖယ်ပြီးမှကြံတာရှုတာလည်းအဲဝိပဿနာနှစ်ချက်ထအောင်ခေါ်လိုက်ပါလေသဘောပါကျဒါမှမဟုတ်ရေးကြည့်တဲ့ချက်လည်းဆိုတာကိုရေးမိကြဒါဖြင့်ဘုရားရမတွေအင်းကျတဲ့ဥပဒနာရှိပါခန္ဓာကြီးကိုလည်းဆရာဘုန်းကြီးကဟောလိုက်ဘုရားကဟောနိုင်တယ်အကုန်ပြည့်ကြီးပဲပြည့်ဒုက္ခသစ္စာကြီးပဲဟောလိုက်ပါရဲ့တန်းတယ်တပည့်တို့မမြင်သေးဘူးဗျာဆိုလို့ရှိရင်ဒကာရမတွေလောဘရောနေပြီသိကြရဘာရောနေတော့ပြန်သူ့ဘာလုပ်ကြသူ့ဖြစ်ပြည့်ရှိပြီဖဲလိုက်သူမရှိတော့ဘူးလေရောမင်းလည်းနေစားပဲမင်းလည်းနေစားပဲလို့ရှုပလိုက်ရှုပြီးရင်တော့သူမလာတဲ့အချိန်မှတခါကြံတဲ့ဝေဒနာရှိရှိသင်ဝေဒနာရှိရှိကြံတဲ့စိတ်တွေပဲရှိရှိမမြင်မိဘူးလားမြင်တယ်ပဲလေကြောင့်ဘုံလို့မေးတဲ့အခါကျတော့ဟောရောတာဖယ်ပြီးပြီရောတာကိုဖယ်ပြီးကာလမှာရှုလိုက်တဲ့အတွက်ဒုက္ခသစ္စာရှိတဲ့ခန္ဓာမို့ဒုက္ခသစ္စာရှိခန္ဓာကိုဒုက္ခသစ္စာပဲဖြစ်ဖြစ်ပဲလာတွေ့လာမတွေ့ဘူးဒါဖြင့်ဖယ်တော့ကရှုနည်းတစ်မျိုးဖယ်ပြီးမှကြည့်ရတယ်ရှုနည်းကလည်းအဲ့ဒါနှမျိုးသံဥပဒနာလို့မှတ်လိုက်ကြပါဥက္ကမဘယ်လိုမှတ်မလဲလောဘကိုရှုနေတာလေဥပဒနာဥပဒနာကိုရှုတယ်ဥပဒနာကဖြစ်တာပဲဒီမှာကြံတာတွေရှုတာလေဥပဒနာပဲမဖြစ်ဘူးလားဒါဖြင့်ဖယ်ရကြပါလားဒါဖြင့်မမြင်သေးတဲ့အခါကျတော့အဖုံးရှိလိမ့်မလို့မမြင်ဘယ်လိုလဲအဲ့အဖုံးကိုဖုံးမဲနဲ့ရှုနေလို့ချင်းဒီနေ့ပြန်ကြောက်ကအနောက်ဆက်တယ်သိညားတယ်တကိစ္စဒုနိကိစ္စဒါလေးလုံးတဲ့ကိစ္စဒုနိလေးခင်းတဲ့ကိစ္စဒါလို့အကျုပ်ချုပ်တော့ချုပ်တည်နေဥပဒနာမရှိဘူးဆိုပြီးကြတာဓမ္မတွေကအင်းရှင်းခေရမှာရှင်းမခေပဲနဲ့ခြားပြီးရှင်းခေရမှာခြားပြီးတော့ဥက္ကမံတဏှာလုံးကွာတယ်ပေါ့ဗျာတဏှာလုံးပရိစ္ဆေဘုရားမတန်းနိုင်ဘူးလားတဏှာလုံးပယ်သွားတယ်လို့နဲ့ရှင်းကုန်မေဘူးလားအဲ့ဒါကြောင့်ရှင်းတော့ဖယ်ရကြပါအင်းဒကာရမတို့လောဘလာရင်ဘာလုပ်ရအောင်အဲအခုနိုင်သေးပြီနောက်မှကြံတဲ့ခန္ဓာတွေဘာလုပ်ရအောင်ဒီပဲရှိလိုက်တော့မမြင်မိဘူးလားဟောဖယ်ရတဲ့ညာလည်းရှိပါစေအင်းဖယ်ပြီးမှရှိရတဲ့ညာဟောဒီနှစ်ချက်နဲ့ဆိုမိပြီသဘောကျကဲဗုဒ္ဓဘာသာကဘုံမလေးတာလေဒကာရမတို့အယောရှိလို့မျက်မမြင်တာဆိုတာသိကြပါလားဒကာကလေးကြတော့ဒကာရမတွေကသာလုံးမကြသမီးလုံးမကြရဲ့အဲမကြခြင်းလေမတတ်နိုင်ဘူးကိုယ်လုံးတော့ကိုယ်လုံးမှပဲသဝေဥပဒနာကိုဘုန်းကြီးကရှုခိုင်းတဲ့အချိန်တရားဓမ္မတွေကလိုက်နာနာတော်ပြီးရှုကြတယ်ဆိုကြပါလေမမြင်ဘူးဘုရားမောင်ရောပြန်ပြီတခုရောပြန်ပြီတဲ့အဲ့တော့တရားတော်ကတို့သာတဲ့မင်းရင်ဒီကားလို့ရင်ရေးလေးကအောက်ကနေမင်းနဲ့ဆိုတာပြီးရေးလေးကငွေ့ထွက်နေတော့မျက်နှာအားရှိရင်ကိုယ်မျက်နှာရေးမြင်မလားဒီမှာလည်းဒေါသကြီးကခိုးတွေကထားနေတုံးကိုဒကာဓမ္မကဥပဒနာရှိပါမယ်ဆိုလို့ချင်းဖြင့်ကြံတာတွေမြင်နေမှာဒါဖြင့်ဒကာဓမ္မကဒီလိုလုပ်ကြဒီလိုလုပ်ကြအခိုးထားနေတာကိုညင်အောင်လုပ်ပြီးညင်အောင်လုပ်ပြီးမှရှိအောင်သဘောကျလား
ခိုးထားနေတာကိုမြင်အောင်လို့မှရှုတော့ခိုးထားတဲ့ဒေါသအရင်ရှုပြီဗာရောဂစိတ်ကံဗာရောဂစိတ်ကံဤပဇာနာတိဆိုတဲ့ပါဠိတော်တိုင်းဒါကတော့သူ့အရင်ရှုရှင်းရအောင်ဗာလို့ကြမယ်အင်းခိုးထားနေတာအရင်ရှုပဲအခုမြင်သွားတဲ့ခါကျတော့ဉာဏ်နဲ့ခန္ဓာတွေပါဖုံးသွားတာလေခိုးမြင်သွားတဲ့ခါကျတော့အဲဒီလိုဆိုတော့ဒကာသမားတို့ရည်ကြည်သွားတဲ့ခါကျမှရေခိုးနေသွားတယ်တဲ့အခါကျမှမျက်နှာရည်ဟလိုက်တော့အကုန်မြင်တယ်လို့ပေါ့ဗျာဒီမှာဒကာသမားတွေဒေါသရင်ရှုပြီးမှဒေါသပုံမှကြံတဲ့ခန္ဓာတွေရှုလိုက်မယ်ဆိုတော့မြင်တယ်ဘူးအဲဖယ်ရကြလားဒါဖြင့်တဏ္ဍဘကလောဘဖယ်ရှုလောဘရင်ရှုလောဘရှိနေလောဘရင်ရှုပြီးမှကြံတဲ့ဥစ္စာရှုဒေါသလာလို့ရှိရင်ဥပမာဘာရင်ရှုอ่ะသူကခိုးထားတာဟုတ်ဗျာသူ့ရှုပြီးမှကျန်တဲ့ခန္ဓာကိုနောက်မှရှုသူ့ကိုအရင်နိုင်အောင်လုပ်ပလိုက်ပါဦးရေထဲကနေသူ့ညင်အောင်လုပ်ပလိုက်ပါဦးဒီရေကိုညင်အောင်လုပ်ပလိုက်ပါဦးအခုကိုပတ်ပလိုက်ပါဦးဆိုတဲ့အိပယ်ပေါ့ဗျာသဘောပါကြအဲဒါဖြင့်ဒါနိဗ္ဗာန်ကနှစ်ခုပုံသားဝင်နော်အခါစလေကြတယ်ဓမ္မရဲ့သန္ဓေရေးစရာဒီဖြစ်မှုပြတ်မှုတွေရှိနေတဲ့ဘက်တစ်ခါလေးရှိတယ်ဆိုတော့သူ့ရေမမြင်ပါဘူးဆိုလို့ရှိရင်ခိနမိတ်တာဆိုတဲ့ဥစ္စာဝင်နေတယ်မင်းကဆိုကြအောင်ရှင်နာမိတ်္တဆိုရဲဆိုဝင်နေတယ်ရှင်နာမိတ်္တဆိုတာကိုယ်စိတ်မနိုင်ကိုယ်စိတ်တွေးမနိုင်ဆိုတာအိတ်ချင်တဲ့စိတ်ကိုဆိုပါတယ်ဘာဆိုကြအောင်အဲအိတ်ချင်တဲ့စိတ်ပေါ်အဲ့တော့ဘို့တဲ့ဒီကံမှာကိုယ်ခန္ဓာဒုက္ခတိတ်္တမြင်ရင်ကကိုယ်ခန္ဓာဖြစ်ပြနေကြအောင်အင်းဘယ်နဲ့ရောက်ပါလိမ့်တော့လို့ဆိုတော့ဘုရားကတင်္ဃာဘုရားမင်းဒီလိုမှားလိုက်ကွာရည်ထဲမှာပေါ်ရောနေတယ်ခွရည်ထဲမှာရည်ကလေးထဲမှာဖြစ်ဖြစ်ရေကန်ထဲမှာဖြစ်ဖြစ်မော်ရဲအောင်နေတဲ့အခါကျတော့ဥမ္မံတကားစိတ်ကမျက်နှာလေးရည်ထဲသွားဟလိုက်တော့အေးချင်နေမှာမော်အောင်နေတယ်ဘာအောင်လဲဘာဖြစ်လဲရမလဲဒီမော်ရဲဖဲပြိတ္တကာလမှာရှိမျက်နှာသွားဟလိုက်လို့ချင်းကိုယ်မျက်နှာမှာမဲ့ကြည့်တယ်တင်းတိတ်ရှိတယ်ဆိုတာပေါ်ရတယ်ကိုယ်ကဒုက္ခသစ္စာဖြစ်တယ်မရှိဘူးဆိုတာပေါ်ရဦးလားအေးဒီမှာလေဒကာရမကိုတခါကလေးရှုတဲ့အခါကျတော့ဖြစ်ပျက်တဲ့ဒုက္ခသစ္စာတွေမမြင်ပါဘူးဆိုရင်ရှင်းနာမိတာဝင်တဲ့အခါလာလိမ့်မယ်။အဲဒီလာလို့ရှိရင်ရှင်းနာမိတာကိုဒကာဓမ္မတွေဖြစ်ပျက်ရှု။ဟန်ကျန်တာကိုရှုကမရှုနဲ့။ကျန်တဲ့ခန္ဓာကိုရှုကိုနိုင်အောင်ရှုပြပါဦး။ဘာကြောက်လဲ။ရှင်းနာမိတာဘာလို့ကြည့်ရမလဲ။အဲဒါကြောင့်ခရီးခင်ဒုက္ခမကြီးကဒါရီမြင်နာနဲ့ပရိဗံပါဠိတော်ကြီးမှာသိတံဥပါဒရာပရိဗံပါဠိတော်ကြီးမှာသင်္ခေတစေတံသင်္ခေတစေတံဒီပဇာနာတိသင်္ခေတစေတံဖြိနာမေရစေကိုသင်္ခေတစေတံဒီဖြိနာမေရဖြစ်ပြည့်ပြီးပဇာနာတိသိအောင်လုပ်ပါမလားဘုရားဘုကမပေါ်လားဒါကြောင့်သူ့ရင်ရှုပြီးတော့မှကျန်တာသူ့နိုင်ပြီးတော့မှဘာလုပ်ရအောင်ညမရေတော်မှောင်းနေတော့မျက်နှာကြီးမထင်ဘူးကွာသင်သေးဒုက္ခဒေသကံအားကြီးရလဲညာနဲ့ကိုယ်ကြည့်လိုက်တဲ့ကဒုက္ခဒေသကိုပေါ်လာသေးရဲ့ဟောဖြိနာမေရကြီးကမော်ရရအောင်မြင်နေမေးရ။ဒါပြန်ဘယ်နဲ့လုပ်ကြလဲ။သူ့ရင်ရှု။တခါကလေးကြာတာဘုရားလေးမေးတဲ့အချိန်ပဲတရားဓမ္မတွေ။ရာဇိကရေးမေး။မရာဇိကရေးနဲ့အကုန်ပြ။ဆိုရက်ကဘယ်အကြောင်းကြောင့်လဲဆိုပြီးအယောကြောင့်မှတ်ကြ။ရှင်းညာ။ခမည်းတော်ကရောရတာကလွန်းနေတာပဲ။ရှင်းချက်တာကမရိုးရိုးချက်ကြတယ်ရောနှောချက်ကြ။ခမည်းတော်ဝါဒနာကလေ။အဲဒီလိုပြောရှိတဲ့ကာလခမည်းတော်ကအကန်းနဲ့လေသွားမရောခြင်းနဲ့သမီးနဲ့ရောအင်းပြည်ကြီးကနဲ့ရောနောက်တယ်မြင်ရဘူးလားငါများအယုံများမှတ်နေကြတယ်လားကိုယ်ရောခြင်းကိုငါများအယုံမှတ်နေကြတယ်လားအိမ်ကလူကြီးတွေကပြေတတ်ကြပြီလားဘာလို့ဘာလို့ဒီဥစ္စာဒီကံထွက်လာတာမရောရရင်းပြီကလားငါတိမ်လုံးဝငါလည်းငါ့ရဲ့ကြီးတဲ့ရှင်ကြီးတော်တယ်ဒါငါအယုံလို့ထားရတယ်ဆိုတော့ဒီကံပါကံပါလိုက်โอเคเดี๋ยวพยายามอายุไม่ใจเค้าเนี่ยก็ไม่ย่ออะไรไม่ได้จ้ะขึ้นไปก็คือขึ้นมาพ้นน่ะเลิกจ้ะมาไกลเลยอาตมาตะรีย่อดิคุณกับซินอ่ะเนาะดีอ่ะกูอายุจ้ะอมันเนี่ยเออดีอ่ะขึ้นจ้ะก็ภุพกันแล้วก็มั้ยคือแล้วตาเนี่ยแหละไม่ย่อป่ะตะมี้เนี่ยเหรอเออก็ขึ้นมึงเนี่ยไม่ย่อเนี่ยตะมี้หลุมจ้ะมึงเนี่ยก็ไอ้ฉินมึงเนี่ยแหละไม่ย่อไล่ป่ะเนี่ยไม่ย่อไล่ป่ะเนี่ยเยบอมาตะกะဒဂရမတို့သိနေသေးပြရောတာကလည်းလောကရောတာယေရှုနေတာကဒေါသရောတာမော်လေအုပ်နေတာကသိနာမိတာရောတာရင်းမိကြကောင်းပြီဒါနဲ့တတိယ
သရုပ်ကပြောပါအောင်မယ်တရားဓမ္မကိုသရုပ်ကတရားဓမ္မတွေဘုရားခိုင်းလိုက်ဥပဒနာရှိကြခန္ဓာထဲမှာဘာမှမရှိဘူးနော်သင်္ခါရနဲ့အနိစ္စပဲရှိတယ်ဘာဖြစ်ဖြစ်ပဲရှိတယ်တော့ဘယ်ဘာတန်ကြိုးရင်ပဲရှိပါနဲ့ခန္ဓာဆိုတဲ့အတိုင်းဒုက္ခသစ္စာပဲရှိပါတယ်အဲ့ဒါကိုဉာဏ်နဲ့တဲ့ပါဉာဏ်နဲ့တဲ့ကြပါလို့တရားဝါတို့မှားဘူးလားမှားပါပါခင်ဗျာတဲ့တော့တဲ့တာပဲခင်ဗျာမမြင်ဘူးခင်ဗျာဩမရှိလို့မမြင်တာလားရှိရင်လည်းမမြင်တာလားရှိရင်လည်းမမြင်တာဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ကိုယ်ရှင်သာဖုံးရှိနေတယ်ဒကာဓမ္မတို့နော်ဒုက္ခကိစ္စနဲ့ညာနဲ့ကြားရင်မှာအဖုံးနေနေတယ်ဘာလို့ဒုက္ခကိစ္စနဲ့မေတ္တာကိစ္စကြားရင်မှာအဖုံးနေနေတာလေရိပ်မိကြကြလားဒုက္ခကိစ္စနဲ့မေတ္တာကိစ္စကြားရင်မှာအဖုံးနေနေတယ်ဆိုတာသိကြလားအဲ့ဒါဥပ္ပိစ္စကုက္ကုစ္စဝင်တယ်သာလို့တော့ဝိကိတ္တစိတ်ဝင်တယ်ဆိုတာပေါ့ခင်ဗျားတို့ကျတော့နားရမှုဆိုတော့ချင်းစိတ်ပြန်နေတယ်ဘုရားဆိုတော့ဖြစ်နေတယ်ပုဂ္ဂုဆာနော်အဲဒါဘုရားဒီစိတ်ကိုဒကာဓမ္မတို့ကခန္ဓာကိုမရှိဘဲနဲ့သူပေါ်လာတဲ့စိတ်ကိုသူ့အရင်ရှိတယ်ဘုရားလာလို့ချင်းဘုရားကစိတ်ကပြန်နေရံလို့ရဘုရားရောက်နေတယ်ဟိုရံဘုရားမရောက်ပါဘူးသူဝင်နေတယ်ဖြစ်ပြီးဝင်နေတယ်ထုတ်ကြပါရေးမိလားခင်ဗျားတို့အကြံရှိပါနဲ့သူပြန်မမသွားပါဘူးရင်းနေပြီလားသူကဘယ်မှမသွားဘူးဒီဝန်ထဲရင်ဖြစ်ပြီးတော့ဟိုးစိတ်ကလွန့်လိုက်တာမပြောပါနဲ့စိတ်ကလွန့်လာမဟုတ်ဘူးဒီကတော့စိတ်ကမလွန့်နိုင်ကြပါဘူးဒီနာဖြစ်ပြီးဒီနာသိရတာပါဥက္ကမရင်းနေပြီလားသို့တော့ဘယ်နဲ့ကြောင့်တွင်နေလဲစာရေပါလေရေးရပါလေလွန်မေးတဲ့ခါကျတော့သူကဒီနေရနေပြီးမှန်ရှင်လိုက်တာကဘကိုးစမ်းချိန်တာဟုတ်ရဲ့သဘောကျရန်ကုန်မှန်ချိန်တာသူချိန်တာဝေလွန်လို့သာပါသူကဒီနေရကအဲ့တော့ဘူးရှုရမှာမဟုတ်ဒီရှုရသူဖြစ်တဲ့နေရာမှာရှုရမှန်ပါဘူးတပည့်ကြဥဒိစ္စဖြစ်တဲ့နေရာဥဒိစ္စရှုတပည့်ကြပုဂ္ဂိုလ်ကဖြစ်တဲ့နေရာအဲဟာရယောက်ခုပေါ်မှာသူတို့ဖြစ်များတဲ့အတွက်ဟာရယောက်ခုပေါ်မှာလည်းဖြစ်တဲ့ရှုရသူရှုပြီးတော့မှမောင်မရလို့ဘာရှုမလဲကျန်ခန္ဓာပေါ်တယ်ကျန်ခန္ဓာရှုလိုက်တော့ဒကာဓမ္မတို့သူကဘာနဲ့ဒီကုံဆိုတော့ရေခွက်ထဲမှာရေချက်ပါတဲ့ခင်ဗျာဒီလိုလေးလေးလုံနေတော့ဘုရားဓမ္မကမျက်နှာနဲ့ဟားလိုက်တော့အရေးရှင်ကဟောသူကစိတ်လုံနေတာလုံတဲ့စိတ်ပေါ်နေတာရေးမရမပေါ်လာလိုက်လုံတဲ့စိတ်ပေါ်နေတော့ရေလုံနေတော့လုံနေတော့မျက်နှာနဲ့ဘယ်လိုပဲဟာဟုတ်လားဉာဏ်ဉာဏ်နဲ့ပုံမြင်ရလေအားကြောင့်တို့အဲဒီမှာလည်းခန္ဓာကဒကာဓမ္မကဥပက္ခနာရှုမှကြံလို့ရှင်သူလုံနေလို့ရှင်ရှုမရဘူးအဲတော့ဒီပြင်ခန္ဓာထလည်းမပြေနဲ့သူရှုပါလေခင်ဗျားတို့ထပြေးတဲ့ဝါဒနာကအတော့ခဲတယ်။ဟာဒီနေ့တော့ပြင်ကျုပ်ဝယ်စိတ်ကမငြိမ်သေးဘူးမရှုသေးဘူး။အော်မငြိမ်နေနေတာမရှုဘူးဆိုရင်ပြင်ခင်ဗျားတို့ကမြောက်စိတ်ကြီးဘယ်တော့မှမငြိမ်ဘူး။ရေးနေလားမရှုသေးတာနေကြတော့မလူမိုက်လို့တာလို့တော့ဒီလိုရမရဘူးလား။အဲ့ဒါကြောင့်ဘုရားတော်မှာဘုရားခင်ကိုရမကြီးနှီးပေးတာဖြစ်နေတယ်။ဒီငါတော့ဟောတဲ့တရားဖြစ်နေတဲ့အတွက်ဒီလုံနေတဲ့ဥဒိစ္စကုက္ကုစ္စပါလို့ကြာဒီပြင်ရှိလို့သူချုပ်ပေါ်နေတာမရှိနော်ရှုလို့ပြီးတော့မှဒီပြင်ခန္ဓာကိုကြည့်မယ်ဆိုရင်ရေငြိမ်မှမျက်နှာဟတ်ကြည့်ပါကိုယ်မျက်နှာရိပ်မြင်ရတယ်အဲဒီမှာကိုယ်ခန္ဓာရိပ်ဖြစ်တဲ့တည်းဘုံမြင်မယ်ဖယ်ရကြလားအဲဘယ်မျိုးရှိသွားလဲဒီမျိုးရှိသွားပြီနော်ဘုံလေးဘူးတော့ပြန်ဖွင့်ပေးပြီအိမ်ကျဖိတ်ညာနေဦးမှာလားလို့ခရီးသားကဖြစ်တဲ့ခင်ဗျားတို့ရဲ့ဝါဒနာကတော့ဆိုးတယ်နော်ဒဂရမရူဒိယဆရာပြင်သမအဖုံးခွမှာတော့မယ်ပြင်သမအဖုံးဆိုတာဝိသိကိဝိသိကိဆိုတာဘုံဘုံဆိုတော့တွေ့အင်းဒီတော်ရဲ့ထားထားမိခဲ့ဆိုအဲ့ထဲမှာပါလားကြောင်းဆိုတာဒီလိုလာသေးတာဟုတ်ရနခွနခွရင်းပြီလားအဲ့ဒီနခွလည်းပြည့်ပြီးတကလည်းနေလေတာဝိသိကိဆရာကိုခေါ်ပြီးအဲ့ဒီဝိသိကိဆရာကြီးရဲ့နဲ့ကဲပါဒီလိုကြီးကြတော့ထားနေတာမထားနေရတော့မပြောတော့တိတ်ဘူးကိုယ်ချိန်လေးရောက်ပြီးထားချိုးမယ်ဆိုတော့ဝင်ဝင်လာရှိပြပါသေးရဲ့လားအဲ့ဒါကြောင့်ဒီရိစ္ဆာကိုဒီလိုမလုပ်နဲ့ဒီသူကတန်လျောက်ရှိနေအဲ့ဒီတန်လျောက်ကိုဖြစ်တဲ့ရှိတယ်ဘာကြားပမောစိတ်ကံကမောစိတ်ကံဒီပဓာနာဒီပါဠိရတဲ့တွန်းတော့ရင်းနေပြီလားအဲ့ဒါဒီမောစိတ်ကလေးဘာလို့ပြရရှိပြရှိပြီးနေတော့မှဉာဏ်လက်ခံတာနောက်မှလိုက်ပါသဘောပါကြ။ဉာဏ်ကဏ္ဍနောက်မှလိုက်ပါနော်။အ
ဲ့တော့ဘုရားတဲ့မိမိကလည်းဆိုလို့ရှိရင်ကွာရေးကအနေထားနေတယ်ကွာအဲ့ဒီအနေထားရေကတည်းကရေကအနေထားနေတယ်ရေကလည်းရေကအနေထားနေအမျက်နှာနဲ့တွားဆက်မလာကွာမြင်ရပါမလားဒီနေ့ခင်ဗျားတို့အနေထားနေတော့ခန္ဓာမမြင်ဘူးရှင်းပြီလားဝိသိကခါကြီးတော့အနေရရပါဖြင့်အဲဝိသိကအနေထားလို့ခင်ဗျားတို့မျက်နှာကြီးခန္ဓာကြီးအနိစ္စကြီးဒုက္ခကြီးမြင်သေးရဲ့ဘယ်နဲ့ကြောင့်မမြင်ပါလိမ့်မလို့ဆိုတော့ဝိသိကအနေထားရှင်းမလားအဲ့တော့ဒီအနေထားအောင်ချက်တော့ဝတရားတိုင်းလောက်ပါလိမ့်မယ်အနေထားအောင်ပါလို့ပါဝိရယနဲ့ရောက်မှာဆိုတော့ဝိသိကိစ္စဘာလို့ဖြစ်ရ။အဲဖြစ်တဲ့ရှုပြီးတော့မှမောင်းသွန်းနိုင်လို့တရားဝါ့ကျန်တဲ့ခန္ဓာဆက်လာတယ်။မှန်ပါပါ။ကျန်တဲ့ခန္ဓာဆက်လိုက်တော့အမြဲတမ်းကြီးမှမျက်နှာရိပ်ထားလိုက်တဲ့အခါကျတော့ကိုယ်ခန္ဓာကြီးအရေးကဘယ်လိုဆိုရဲဆိုတာမြန်လာတာပေါ့။မှန်ပါပါ။ဒါပါကြ။ဒါဖြင့်အဖုံးငါးချက်ဆိုတာတရားဓမ္မကိုသိလိုက်ပါတော့မယ်တဲ့။လောဘနဲ့အဖုံးတစ်ချက်။မှန်ပါပါ။သူ့ရင်ရှုပြင်တော့မှန်ပါပါ။ပြီးမှကျန်ခန္ဓာကိုသောတာရောအဖုံးတစ်ချက်သူပေါ်နေဝိဉ္စုနှုတ်သူဉ္စုပြီးရမှာသူ့နိုင်မှာဘာလို့อ่ะအဲကြံခံလာရှုအဲဒီနာမိတ်ရဆိုလေအိမ်မှုဘောဒကာဓမ္မလက်နိုင်ကြီးမှုဘောလာလို့ရှိရင်သူ့ဉ္စုတော့သူ့နိုင်လေးတွေနောက်မှာဘာလို့อ่ะအဲကြံခံလာရှုတဲ့ပြီသဘောကျဒါကဥဒိစ္စသောကုသသရုပ်ကလေးနာမှာလာပြန်တယ်ဓမ္မတို့သဘောကျလားသူ့ဉ္စုနော်သူတို့သူ့နိုင်ပြီလေနော်မှာအဲကျန်ခံရရရှုလိုက်လို့ချင်းမျက်နှာရင်းနဲ့ဟောက်လိုက်တဲ့ရပဲကဲနန်းနာဘက်ကဝိသိကိစ္စတရားဓမ္မကိုသူ့ဘာလို့ပါမလဲသူ့ရင်ရှုတာရေးပံရာလေးရှိနေသူ့ပံရာလေးကမကင်းသေးဘူးဟောမကင်းသေးတာလေးရှုပြရှင်းလားအဲ့ဒါလေးရှုပြီးတော့ငါသူ့နိုင်ပြီလေနော်မှာဘာလို့မလဲအဲကျန်ခံရရှုဆိုတော့ဥက္ကမောင်ရေတကယ်ရှိနေအရှိနေရှိနေကြိုက်တော့မယ်ဘာနဲ့ကြိုက်တော့မလဲ။အဲအရှိနဲ့အသိကြိုက်တော့မယ်တဲ့။အရင်တော့အဖုံးနေရှိနေတော့အရှိနဲ့အသိမကြိုက်ဘူး။ဓမ္မကျ။ဘုအဖုံးသားကျဖွင့်လိုက်တဲ့အခါကျတော့အရှိကဒုက္ခသစ္စာအသိကမဂ္ဂသစ္စာနဲ့တွားကြိုက်။ဒုက္ခမဂ္ဂဒုက္ခမဂ္ဂကိုတွားကြိုက်။မကြိုက်ဘူးလား။အရှိကပါလေ။အသိကအဲ့ဒီကိုတွားကြိုက်တဲ့အခါကျတော့ဒကာဓမ္မတို့မဂ္ဂပြမကရိယာကျင့်ညက်တမ်းပြီးမပေါ်လာဘူးလား။အဲဘာနဲ့ပါသွားကြိုက်ပါလိမ့်နေရတော့မှအရှိကပါသေးသော်အတိကအဲအရှိနဲ့အတိသွားကြိုက်လို့ရှင်ခင်ဗျားတို့ဒီဓမ္မကရိယာချင်းကျင့်မိတာဖြစ်ပါလေတရားတော်ဟောလို့ကောင်းတယ်နိုင်ရသိပြီယနေ့တော်ကြောင့်လို့